بسم الله الرحمن الرحيم إن الحمد لله نحمده ونستعينه ونستغفره ونؤمن به ونتوكل عليه ونعوذ بالله من شرور أنفسنا ومن سيئات أعمالنا ونعوذ بالله من شرور أنفسنا ومن سيئات أعمالنا من يهده الله فلا مضل له ومن يضلله فلا هادي له ونشهد أن لا إله إلا الله وحده لا شريك له ونشهد أن سيدنا ونبينا محمدا عبده ورسوله صلى الله عليه وعلى آله وأصحابه وأزواجه وعلى كل من تبعهم بإحسان ودعا بدعوتهم واستنى بسنتهم إلى يوم الدين أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم رفيع الدرجات ذو العرش يلقي الروح من أمره على من يشاء من عباده لينذر يوم التلاق صدق الله العظيم Chicken Liza Paro Maisui Pauno Kmia Alhamdulillah Chimun Topna Puchin Pauha Sajawala Alonso Noha Hazin Taintain Jumui South Shout of Muro Mumu Jumui of Muro Allah Shmia Bradali Pide Allah Shmia Gatanoro Rebo Yamiaz or Jesu Diari Chimia Betar Eri Jesu Diari Tema Jimazo Yagaro Allah Shmia the body Tishido Muro Shim Pine General Leka Yochi Nai Swame Pite Daha Ludarai ye Pilo Yabe Tawamutiale Pite Ludarai ye Lu Ade Lu Achetakule Pite The Erima Ludari Lu Ache Lepidlo, Ludari, Nabawa Natana, Almimuha Sunebe, Edi Daba Dido, Shemia Yoji Leka Mutini. The Ura Diaye, Kaunuya, Kaunchin Diaria Leve, Edi Poma Mutini the Ro, Amiane Saine, Gandaria Sunebe, Edi Daba Dido, Shemia Yoji Leka Mupoma, Mutini Al Tuya. A Kuchanori, Lila Nijara, Ropi Dabadi, Shemia Yoji Leka Mune Panta Biro. Eri the bari Shimia Yoji Lekamu now said where Pawinide, Ganda Lady go, Koranchano Mega Bello Genoro, Popia Les run a pata big website. Edi Martinoro Akulela Nijare, Koranchano Mia Gandado, Lize, Suratul Mukmin Sobi Amishide. Edima Ayana Basaton Sakum. Edima Aloshmega Amishide, Ma Shimiaha, Atenogo, Mimi and the May Lekna Rorigo, Yamyams are on the May Lekna Piatare. Edima Atenoya Chuda Mokam Kingane a Joshia Rosie Carego Vale, Ye Carego, Chapi or Mure, and Damiataya you made Luhas in Nobi, Position Bego, Uled Website, a Loshmia Bego Vale, Junges on a Uled Website. Doshia Father Allah Mukhliswina Lahuddin, Doshia Atenodi, a Loshmia Hiko Tata Jalego, Mukhliswina Lahuddin, Lagao Amena Kayana, Pusino, Saint Lodapi. Long wago Allah Shmia to that so below. The child midi yama, your no chin, your shet in Mashi Bene, position me a pay core logo, they no low jabari, Wallo Garihal Gafirun, Malo Motam, Nimpere Luria, Manita Lingazare. Digane Tini Yarekina, Janaro Kamiaru ye, Islam Poma Shaula Muri, the child Islam will never can Luria and Yamaro, Kamiada, Kalota Pinima. Messi Moesudu Pinima. Balu weapon was a Kamiachanoga, Loya Tawinga Vale, Alaga make bide, Father Allah. Atino Allah Shmego Hiko Tadaja, Allah Kawamugo Puja, Allah Jumbi Daja, Allah Chadare Amenigo, Nakaja, Balupo Nakayamale, Mokhle Swina Lahuddin, Allah Amenigo, Allah to a Tina Lode, so Bino Ponza Mune. Maniga Edi Mukhlis look on it, Ikhlas look on it, Allah to a Tina Pilo Mune Pata Biro, Yechilu Ade Ponza Lily Piopia. Edi Allah Shmia to a Tira Piloyabe, Saita Pusins one, Sure Ganda Sunlebe, the body, Tishio Muro, Shimia Yoji Lekamupoma Butini. Lutia Havala, where Saita Pusimare Piopio, the body, Tishio Muro, Shimia go Lemakan Tamu, so ye, Edi Saita Pusimuha, Mapibiazo, Lu Achepinele, the Hatu will Piware Almimu, Pinaimam home. I know where, Position a Mainego, Kamia Nakabe so ye, Dika Kelly, the Tuyabe, Walao Halka Ferun. Malo Montare, the sort of him, when you never can do position will never can do Islam will never can do Mandi Mure Ponzani, the Shin Shile,
အဲ့ဒါခင်ဗျားကျွန်တော်ပတ်ဝန်းကျင်မှာတွေ့နေရတာပဲယနေ့ကျွန်တော်တို့ရဲ့သွားလာမှုနေထိုင်မှုဝိစားဆင်ရင်မှုစသဖြင့်လုံမှုကင်မှုတွေဟာတခြားဘာသာဝင်တွေအနေနဲ့ပြောမှာဟာဒါကြီးကဘလို့လဲမသိဘူးရိုဇာဥပုပ်တီလာတွေစောင့်နေသူတို့ဆိုပြောလိုက်မယ်ဟာကြည်စမ်းမအောင်ကွာခက်လိုက်တာနမတ်စကားချင်းကြီးအမရိဝင်တော့ဝင်ပိုးတွေဖြစ်လိုက်တာစသဖြင့်ရေတောက်လည်းမတောက်ရဘူးဥပုပ်တီလာစောင့်တဲ့ခါမှာစားလည်းမစားရဘူးတနေ့ကုန်လုံးနေရတယ်ဘလို့တွေဖြစ်တယ်ဘာတွေဖြစ်တယ်စသဖြင့်သူတို့တွေရဲ့အမြင်တွေနဲ့မနစ်မြို့မှုတွေသူတို့ဖော်ပြလိုက်အဲ့လိုပဲခင်ဗျာကျွန်တော်အမျိုးသမီးတွေလုံလုံချုံချုံဝတ်စားဆင်ရင်မှုတွေတရားတော်ကပြောထားတယ်စံချီမြင်ကနေစပြီးတော့ဟိုချင်းမျက်စိတီလုံလုံချုံချုံဝတ်စားဆင်ရင်မှုတွေကိုလုံခိုင်းတဲ့အခါမှာဆိုရင်ဟာပတ်ဝန်းကျင်ကပြောမယ်ဒါကတော့ ending style ဟဲ့ကြည်စမ်းပါဦးကွာလုံးဝခေါင်းပြီးချုံအကုန်လုံးဘလို့ပုံစံလည်းမသိဘူးကြည့်လိုက်မယ်ဆိုတော့ဒီလောက်နေပူနေတာအိုက်ကြက်နေတာကွာဒီလောက်ပူလောင်နေတာကိုယ့်ကိုဒုက္ခပေးထားတယ်စသဖြင့်ဘလို့ပဲအစ္စလာမ်ကိုလက်မခံတဲ့လူတွေမနစ်မြို့မှုဘလို့ပဲရှိနေပါစေခင်ဗျာကျွန်တော်အဲ့မှာလိုက်နိုင်ရအောင်အဲ့ဒီမှာခင်ဗျာကျွန်တော်နဘဝနထာနာရဲ့ကောင်းကျိုးရှိတယ်ကောင်းခြင်းတရားရှိတယ်လူတွေနားမလည်နေပါစေကောင်းခြင်းတရားအဲ့ဒီမှာပဲရှိတယ်ခင်ဗျာကောင်းခြင်းတရားကယနေ့အဲ့လိုပဲအမျိုးသားတွေအနေနဲ့လဲကြည့်လိုက်မုတ်စိတ်တွေထားရတယ်ပတ်သက်ကျွန်တော်အတွေ့အကြုံလေးတစ်ခုပေါ့ဗျာအဲ့ဒီမှာအမျိုးသားတွေအနေနဲ့အစ္စလာမ်ဘာသာဝင်တွေကိုဆိုရင်ဒီမုတ်စိတ်ထားခြင်းကအလွန်အင်မတန်မှာပဲကောင်းမွန်တဲ့မုံမြတ်တဲ့လုပ်ရတစ်ခုဖြစ်တယ်သူတော်စင်သူတော်မြတ်တွေနဗီတမန်စေတမန်တော်တွေလုပ်ခဲ့တဲ့လုပ်ရဖြစ်တယ်ကျွန်တော်တို့ရဲ့ဒီဟာနဖီမဇပ်ဒီမာတွေဆိုရင်ဘာတွေလာမလဲလက်တဆုပ်ခတ်မြမုတ်စိတ်ကိုပါလဲလက်တဆုပ်ခတ်ထားဖို့အတွက်ဟာဆိုအမျိုးသားတွေပေါ်မှာတာဝန်တရက်ဖြစ်တယ်တာဝန်တရက်ဖြစ်တယ်အဲ့ဒီမှာတချို့နဲ့တွေ့တဲ့ခါမှာပြောလဲဆိုအခုလိုမုတ်စိတ်ထားတာဆိုရင်သူတို့ရဲ့အမြင်မှာဒါဟာအစွန်းရောက်တယ်ဆိုပြီးတော့မြင်တယ်အယူတန်တယ်အယူထန်တယ်ပေါ့ဗျာအဲ့လိုပုံစံနဲ့မြင်ပြီးပြောဆိုတာတွေကျွန်တော်တို့ကြုံခဲ့ရဒါကသူ့ဘိုင်းသူဘလို့ပဲပြောဘလို့ပဲလုပ်ဒါသူ့အပိုင်ကျွန်တော်တို့ကလည်းဘာလုပ်ရမလဲအလ္လာဟ်ကအမေးရှိတယ်ဖတ်အလ္လာဟ်မခလီဆင်လဟူဒီကိုလုပ်သူ့ကိုထိခိုက်နေတာနေတာမဟုတ်ယနေ့ကျွန်တော်တို့စိုင်ခန်းတွေဖွင့်တယ်ဥပမာဘာသာချားတွေလည်းစိုင်ခန်းတွေဖွင့်တယ်အဲ့ဒီမှာကျွန်တော်ဆိုင်ကအရန်ရောင်းရတယ်အရန်ရောင်းတွက်တယ်ဟာအမျက်တွေလည်းအစိုးတွေလည်းအများကြီးရနေတယ်အဲ့ဒီမှာတစ်ဖက်ကမရောင်းရလို့ခမ ्या ကိုမနာလို့ဝင်တိုဖြစ်တယ်ကြည့်လို့မရဘူးဖြစ်တယ်ဒီကောက်ဆိုင်ကြီးပြတ်သွားပါစေလို့ဖြစ်တော့ခမ ्या သူ့စိတ်ကြိုက်နောက်လိုက်ပြီးတော့ဆိုင်ကြီးကိုခမ ्या ပိတ်ပြီးသွားလိုက်မတွားဘူးခမ ्या အဲ့ဒီချိန်မှာဘာစကားပြောလဲဟာသူ့ဘာလို့သူအမြင်မကြည့်တာလေဒါသူ့အပိုင်းလေငါလုံနေသူ့ကတွားပြီးဒုံးနဲ့ထိုးနေတာလည်းမဟုတ်ဘူးတွားပြီးစော်ကားမော်ကားလုပ်နေတာလည်းမဟုတ်ဘူးငါစီးပွားရေးငါရောင်းဝယ်နေတာခမ ्या လောကရဲ့အကျိုးအတွက်ကျွန်တော်တို့ဒီလိုမြင်တတ်တယ်ဆိုရင်နောင်တမလို့ရဲ့အကျိုးအတွက်ဘာဖြစ်လို့အဲ့လိုမြင်တတ်တာခင်ဗျားတို့ကျွန်တော်တို့ဘာပြောလဲအဲ့ဒီမှာဥပမာထိမ်းများမင်္ဂလာတွေပါတယ်မင်္ဂလာဆောင်တွေမှာကျွန်တော်တို့ကျွေးမွေးတဲ့နေရာမှာအမျိုးသမီးတက်အမျိုးသားတက်လောက်ရအောင်ဆိုဟာပတ်ဝန်းကျင်ကအဲ့လိုဘာမဟုတ်တာကျွန်တော်တို့ကဒါဘယ်လိုမျိုးပတ်ဝန်းကျင်လေးအဲ့ဒီမှာကြိုက်ဘယ်လိုတွေဖြစ်မှာပေါ့သူများဘယ်လိုတွေမြင်မှာပေါ့ခင်ဗျားကျွန်တော်ရောကောတော်ကောအကုန်လုံးအမျိုးသစိမ့်တရားအမျိုးသမီးရောအမျိုးသားတွေရောအကုန်လုံးရောကောတော်ကောဝစ်စားစင်မှုတွေကစအနောက်တိုင်းရဲ့ပုံစံနဲ့အိုးခင်ဗျားကြည့်ဖို့ကိုရှက်တဲ့ပုံစံမျိုးတွေအကုန်လုံးဗီဒီယိုတွေရောရိုက်တချင်းတွေရောဖွင့်ဟာတချင်းမပွင့်ဘူးဆိုခဏနေမသားအိလို့မသားပွဲလို့ဖြစ်နေမှာပေါ့တဲ့ပြောကြပြန်ရောဗီဒီယိုတွေလည်းရိုက်ရအောင်ပါပေါ့တဲ့စသဖြင့်ကျွန်တော်တို့တွေကဘာဖြစ်လဲဆိုတော့အလ္လာဟ်အမိန့်မှာအလ္လာဟ်ရှင်ရဲ့အမိန့်ကဘယ်လိုရှိလဲဆိုတော့သိကြတယ်ဒါပေမဲ့လိုက်နာတဲ့နေရာမှာကျွန်တော်ဘာဖြစ်လဲမဟုတ်ဘူးခေတ်ကာလရဲ့ဒေတာရဲ့ဗာလဲတောင်းဆိုချက်လေးတွေကလည်းဒီလိုလေးအဲ့လိုကြီးလုပ်လိုက်တယ်ဆိုဘယ်ကောင်းမှမလဲလိုက်လျောညီထွေအောင်အစ္စလာမ်ကမသိရင်ဗာလဲအလ္လာဟ်ပေးထားတဲ့အမိန့်တွေကပတ်ဝန်းကျင်ရဲ့ဝါစာလိုက်လို့နေရမယ်အတိုင်းပဲပတ်ဝန်းကျင်နဲ့တော်လိုင်းလောက်ခိုင်းနေတဲ့အတိုင်းပဲအဲ့ဒီမှာကျတော့ဘာပြောလဲအဲ့လိုဆိုပြီးကျွန်တော်တို့ပြောကြတယ်တရားတော်ရဲ့အမိန့်တွေမှာကျတော့နာခံတဲ့နေရာမှာကျတော့ပတ်ဝန်းကျင်ကိုကြည့်ရမယ်ပတ်ဝန်းကျင်ခင်ဗျားကျတော့စီးပွားရေးကျတော့မင်းပတ်ဝန်းကျင်လည်းဂီးမစမင်းပါတွေငါလိုပဲတည်မင်းဘယ်လိုပဲဖြစ်ခင်ဗျားကျတော့ကိုကျိုးအတွက်ကြတော့ရှာလိုက်ကြတာလောကအကျိုးအတွက်ကြတော့ဂယုကိုမဆိုင်ဘူးငါတို့ကမျက်ရင်ပြီးရောပဲငါတို့အိတ်ဖောင်းရင်ပြီးရောပဲတစ်ဖက်ကအရင်ပြုတ်တာမင်းပြုတ်တာလေငါတို့ကမဆိုင်တာလောကရဲ့လက်တလောမြင်နေရတဲ့အကျိုးအတွက်ကြတော့ခင်ဗျားကျတော့အရာမဲ့ဟုတ်လာပြီပေါ့အဲ့ဒီအကျိုးအဲ့ဒီရှာလိုက်တဲ့ငွေတွေကခင်ဗျားကျတော့သုံးလိုက်ရမလားမသုံးရမလားတော့မသိဘူးနောင်တမလို့ဆိုတဲ့အရာမုတ်ချကြုံရနောင်တမလို့ဆိုတဲ့အရာပါလေတေပြီးကျွန်တော်တို့နောင်တမလို့ဆိုတဲ့စကားကကြံသေးတယ်အဲ့ဒီစကားကအဆုံးမရှိဘူးအဲ့ဒီဟာအတွက်ကျွန်တော်တို့ကတခုခုလိုက်နာမယ်ဆိုမှလည်းအမျိုးမျိုးစင်ကြေစင်လက်တွေပေးကြတယ်တကယ်တမ်းကျတော့အဲ့ဒါအသိဉာဏ်ရှိတဲ့လူတွေရဲ့အလုပ်တစ်လုံးမဟုတ်အကယ်၍ခင်ဗျားတို့လူတယောက်ကပြောမယ်ကဲရော့မင်းတနာရီလောက်မင်းအကျိုးခံစားမင်းကို10နာရီလောက်ကအပြစ်ပေးမယ်မင်းတနာရီလောက်ပါလေအကျိုးခံစားကြိုက်တာလို့ဒါပေမဲ့မင်းကို10နာရီလောက်ကဓာတ်ခတ်မယ်မင်းအပြစ်ပေးမယ်ဆိုဘယ်သူလုပ်မလဲဘယ်သူမှမလုပ်ဘူးအဲ့ဒီတနာရီဘယ်သူမှမယူဘူးဒါဆိုလောကဆိုတာခဏလေးပဲလောကဆိုတာကလည်းခဏလေးဘယ်အချိန်သိမလဲမသိဘူးကျမ်းမာရေးကောင်းပြီးတည်တဲ့မသားတွေကပြီးပြီလားဆိုရင်တဲ့အသက်ငယ်ရွယ်စားတဲ့တည်တဲ့မသားတွေလည်းအများကြီးပဲအဲ့ဒီမှာဆိုခင်ဗျားကျွန်တော်လောကမှာခဏလေးနေရတာခဏလေးနေထိုင်သွားလာရတာ
အဲ့ဒီမှာသွားပြီးတော့ကျွန်တော်တို့ကကိုစိတ်ကြိုက်ဘဝနေနေမယ်နောက်တဘလို့ရဲ့ဘဝမှာကျွန်တော်ဖြစ်ချင်ရဖြစ်ဆိုပြီးတော့လုပ်တဲ့လူကအသိဉာဏ်ရှိတဲ့လူမဟုတ်ဘူးဒါအသိဉာဏ်ရှိတဲ့လူလို့မခေါ်အသိဉာဏ်ရှိတဲ့လူဟာဆိုဗာလဲမိမိကအရင်ဆုံးဗာလဲဟာဒီစ်တော်မှာလာရှိတဲ့အလ်ကယီဆိုမန်ဒါနာနဖ်ဆဟူဝါအာမီလာလီမာဘအဒ်အလ်မောတ်အသိဉာဏ်ရှိတဲ့လူဟာဆိုရင်မိမိကိုယ်ကိုမန်ဟာဆဘနဖ်ဆာမိမိကိုမိမိစမ်းစစ်နေတယ်ငါအနေနဲ့အသက်အရွယ်တွေဒီလောက်ရနေပြီရမ်ဇန်နေကြုံခဲ့တာတရမ်ဇန်ပြီးတရမ်ဇန်ထပ်နေပြီအသက်တွေ20တွေရှိပြီ30တွေရှိပြီ40တွေရှိပြီ50တွေရှိပြီ60တွေရှိပြီရမ်ဇန်နေတာပြောင်းသွားတာငါဘဝမပြောင်းလာသေးဘူးအလ္လာဟ်ကတော့မိတ်ရှိသားတယ်ရမ်ဇန်ထဲမှာငါအရှင်ကိုကြောက်နိုင်တဲ့အရာအပြည့်အဝပေးထားတယ်လို့ပြောထားတယ်ဒါပေမဲ့ငါဘဝကတော့ဘာမှမပြောင်းလာသေးဘူးရမ်ဇန်ကတာပြောင်းသွားတာငါအသက်ကတာကြီးသွားတာငါရဲ့စိတ်ကြိုက်ဘဝကိုဖျက်တာမှုကအခုချိန်ထိမရပ်တန့်သေးဘူးကိုခမားကျွန်တော်ဗာလဲစဉ်းစားရမယ်တင်နောက်ကြိုက်ပါလေတေချင်းတရားဆိုဘယ်အချိန်လာမလဲမသိဘူးဝါအာမီလာလီမာဘာဒ်အလ်မောတ်အဲ့လိုစမ်းစစ်ပြီးတဲ့နောက်ပိုင်းမှာဘာလို့ရမလဲတေပြီးနောက်မှာကြုံရမယ့်အရာတွေနဲ့ပတ်သက်ပြီးတော့ကြိုတင်လှုပ်ဆောင်သွားမှာဖြစ်တယ်ကြိုတင်ပြီးတော့ကျွန်တော်မှာအပေးယူနဲ့ပတ်သက်ပြီးတော့ဘယ်လောက်ထိကျွန်တော်ခိုင်ပါနေပြီလဲရှာဖွေမှုနဲ့ပတ်သက်ပြီးတော့ကျွန်တော်မှာဘယ်လောက်ထိဖြူစင်နေပြီးတော့တမန်အာဇီဝကြနေပြီလဲအဲ့လိုပဲဟိုကိုအီဘာလို့ခေါ်တဲ့ကျေးကျွန်ချင်းပတ်သက်တဲ့ဝတ်တရားတွေကျွန်တော်ရဲ့မိသားစုနဲ့ပတ်သက်တဲ့တာသမီတွေနဲ့ပတ်သက်တဲ့မိဘတွေနဲ့ပတ်သက်တဲ့မောင်နှမတွေနဲ့ပတ်သက်တဲ့ဘာလဲအိမ်ကြီးတွေနဲ့ပတ်သက်တဲ့စားပြီးပတ်သက်ရပတ်သက်ကြောင်းနဲ့ပတ်သက်ပြီးဘာတာဝန်တွေခြေပြီးပြီလေတရားတော်ကပေးတဲ့အလ္လာဟ်နဲ့အလ္လာဟ်ရှင်ရဲ့ပတ်သက်တဲ့တာဝန်ဝတ်တရားတွေနမတ်9ချိန်နဲ့ကျွန်တော်မြဲပြီလားဘယ်လောက်ထိကျွန်တော်မှာကဇွာတွေဖြစ်ထားပြီလဲနမတ်တွေမှာစားပြီးဥပုပ်တီလာတွေကျွန်တော်ကောင်းကောင်းမစောင့်ထိန်ခဲ့ပြီးပြီလားတခြားတော့အမိတ်တွေအများကြီးပဲကျွန်တော်ရဲ့အကုတွေမျက်စိဗဇက်နာခန္ဓာကိုယ်အစိတ်ပိုင်းတွေအားလုံးဘယ်လောက်ကျွန်တော်ပြုလုပ်ပြီးပြီလဲဒါတွေရှောင်းစရာဆောင်းစရာတွေဘယ်လောက်လိုက်လာပြီးပြီလဲဒါတွေကိုကျွန်တော်တို့စဉ်းစားရမယ်အဲ့ဒီလူတာလေအသိဉာဏ်ရှိတဲ့လူတဲ့ယနေ့ကဘာပေါ်မှာပါလဲထေးကအထေးဆုံးကောင်းတော့အကောင်းဆုံးအင်ကြီးကောင်းတော့အကောင်းဆုံးအစားအစာကောင်းတော့အကောင်းဆုံးပစ္စည်းသုံးတဲ့လူစုတဲ့လူအဲ့ဒီလူကမှအသိဉာဏ်ရှိဆုံးဆိုပြီးထင်ကြတယ်လောကကိုအမြဲတမ်းနေထိုင်ရမယ့်လူပုံစံမျိုးနေထိုင်တဲ့လူမှပါလေဒါဟာဆိုအသိဉာဏ်ရှိဆုံးလူလို့ခေါ်တယ်အစ္စလာမ်ရဲ့အမြင်နဲ့ဒါဆန့်ကျင်နေတယ်ခင်ဗျာအစ္စလာမ်မှာလောကကိုကောင်းကောင်းမနေရဘူးပြောတယ်မဟုတ်လောကမှာကောင်းကောင်းနေရမယ်ဒါပေမဲ့လောကကိုပါလေခင်ဗျာခီးသွားတဲ့ခါမှာလမ်းမှာခင်ဗျာစတဲ့ချသလိုပဲခိတခဏနားခိုရနေရတခုလိုပဲဘာလဲခင်ဗျာခီးသွားတယောက်လိုပဲခင်ဗျာနေပါရတယ်လောကမှာကိုရောအမိတ်ရှိကုတ်ဖစ်ဒုနီယာဂရီဘွန်အောကအန်အာဘီရူဆဘီလ်ဘာအမိတ်ရှိလဲအသေးဟာခီးသွားနေတဲ့လူတယောက်လိုမျိုးပဲဒါမှမဟုတ်ဒဇိတ်တယောက်လိုပဲလောကမှာနေအဲ့မှာဟာဇာအဗ်ဒူလာအစ်ဘ်အိုမာကဘာမိတ်ရှိလဲဆိုရင်အဲ့ဒါကိုကြည့်ပြီးတော့အတင်းနက်ခင်းကိုကြုံနေဆိုညနေမမျောနဲ့တော့တဲ့ညနေကိုကြုံရင်နက်ကိုမမျောလိုက်နဲ့တဲ့ဘဝဆိုတာဘယ်အချိန်မှာဘလို့ပြောင်းလဲတော့မလဲဘယ်သူမှမသိအောင်အဲ့ဒီအတွက်ကြောင့်မို့လို့ကျွန်တော်တို့တွေရဲ့လောက်ရက်တွေကိုလည်းစမ်းစစ်ပါအလအမိတ်တွေကိုနာခံတဲ့နေရာမှာခင်ဗျာပတ်ဝန်းကျင်ဆိုတဲ့အရာကတော့ခင်ဗျားကိုအလာကိုလက်မခံတဲ့လူကတော့အလမိတ်နာခံတဲ့နေရာမှာ तू ကလိုလားမှာမဟုတ်ဘာလို့သူ့ပေါ်မှာရှိုက်တန်ရဲ့လွန်မှုကရှိနေရှိုက်တန်ရဲ့လွန်မှုကအဲ့ဒီမှာခင်ဗျားကျွန်တော် view site ပြီးတော့ဒါလုံနေမယ်ဆိုရင်ဘယ်တော့မှလိုရပါနိုင်လဲရောက်ရှိလာမှာမဟုတ်ဘူးအဲ့ဒီမှာကိုယ့်ရဲ့လောက်ရက်ဟာသူများကိုတကယ်လည်းမထိခိုက်ဘူးမနစ်နာစေဘူးဆိုသူ့ဖိုင်လူစိတ်ထဲကကြိုက်တာမကြိုက်တာသူ့အပိုင်းနေခင်ဗျားရဲ့အလုပ်ကျွန်တော်ရဲ့အလုပ်ကတော့ကျွန်တော်တို့လုပ်ရမှာဒီဟာဆိုရင်ကျွန်တော်တို့အလ္လာဟ်ရှမြတ်ကလည်းဒီမှာအမိန့်ပေးထားတော်မူတယ်ဆက်လက်ပြီးအလ္လာဟ်ရှမြတ်ကမိမိရဲ့ကြီးကျယ်မှုကိုဆက်လက်ပြီးအမိန့်ရှိတယ်အလ္လာဟ်ရှမြတ်ကဗာလဲရဖီအူဒါရဂျာဒ်ဇူလ်အာရ်ရှ်အစင်တားလည်းအလွန်မြင့်မားတော်မူသောရှင်ဖြစ်တယ်အစင်တားနဲ့ပြုလုပ်ပေးထားတော်မူသောရှင်လည်းဖြစ်တယ်ဇူလ်အာရ်ရှ်ပလင်တော်လည်းပိုင်ဆိုးတော်မူသောရှင်ဖြစ်တယ်ယူလ်ကီရူဟာမင်အမရီအလာမယရှာမင်အိဘာဒီလီယွန်ဇီရာယောမတ်တလာအဲ့လိုပဲမိမိရဲ့အမိန့်ကနေမိမိကျေးကျွန်တွေထက်ဘယ်သူ့ကိုလိုလားလဲအဲ့ဒီလူပေါ်မှာဗျာဒိတ်တော်တွေချပေးတယ်အလ္လာဟ်ရှမြတ်ကကျွန်တော်တို့ခမရတို့လူသားတွေထဲကပဲအလ္လာဟ်ရွေးချယ်လိုက်တယ်ပြီးတော့ဗျာဒိတ်တော်ကိုချပေးတယ်အဲ့ဒီဗျာဒိတ်တော်ဆိုတဲ့ဟာကိုကုရ်အာန်ကဗာလဲဘယ်လိုမျိုးသုံးလဲရူဟ်ဆိုပြီးသုံးတာရူဟ်ဆိုတာတကယ်တော့ဝိညာဉ်ကိုပြောတာရူဟ်ဆိုတာဗာလဲအသက်ကိုပြောတာတဘောအလ္လာဟ်ချပေးလိုက်တဲ့ဗျာဒိတ်တော်တွေကခမရတို့ကျွန်တော်တို့ရဲ့နှလုံးသားရဲ့အသက်တွေပဲဝိညာဉ်တွေကြီးပဲတရားတော်ကချပေးလိုက်တဲ့အရာတွေဟာဆိုဗာလဲခမရကျွန်တော်နှလုံးသားရဲ့ရှင်သန်ခြင်းတွေကြီးပဲအဲ့ဒီအမိန့်တွေကိုနာခံနေတဲ့ခမရကျွန်တော်ရဲ့ဝိညာဉ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာတကယ်စစ်မှန်တဲ့ရှင်သန်ခြင်းကအဲ့ဒီမှာရှိနေမှာဖြစ်တယ်ကုရ်အာန်ထဲမှာတဏှာမှာသုံးထားတယ်ခင်ဗျာကိစ္စဆိုတဲ့ဒီအစာပေးတာလက်တရားလူတယောက်ရဲ့လက်ကိုခင်ဗျာဖြတ်လိုက်ရင်ခင်ဗျာလည်းလက်ပြန်ဖြတ်ခံရမယ်တွားတစ်ချောင်းချိုးလိုက်ရင်ခင်ဗျာလည်းတွားတစ်ချောင်းအချိုးခံရမယ်အဲ့ဒီလိုခင်ဗျာအစာပေးမှုကြောက်တီအပြစ်ဒဏ်တွေမှာချမှတ်တဲ့ခါမှာစီရင်ထုံးတွေမှာအဲ့ဒီလိုမျိုးမြတ်မြတ်တတ်တဲ့စီရင်မှုတွေမှာဝဖီလ်ကိဆောစီဟာယာတုလ်လီယာအူလ်အလ်ဘာဘ်တဲ့အဲ့ဒီလိုမြတ်မြတ်တတ်တဲ့စီရင်ဆုံးဖြတ်မှုတွေမှာတဲ့ရှင်တန်ချင်းဆိုတာစစ်မှန်တဲ့ဘဝရှင်တန်ချင်းဆိုတာရှိတာယနေ့ကဘာပတ်ဝန်းကျင်မှာလည်းကြည့်လိုက်ကြည့်ဥပဒေဆိုတဲ့အရာချပေးလိုက်တယ်အဲ့ဒီဥပဒေတွေကရှင်တန်နေတဲ့
တကယ်ကိုအပြစ်ထိုက်တဲ့လူကိုအပြစ်ပေးနေတရွေ့အပြစ်မဲ့တဲ့လူကဘယ်တော့မှခံရမှာမဟုတ်ဘူးနစ်နာမှာမဟုတ်ဘူးအပြစ်ရှိတဲ့လူတွေအပြစ်မပေးတဲ့ချိန်ကျရင်ဗာလဲအပြစ်မဲ့တဲ့လူတွေခံလာရတာပဲအဲ့ဒီပေါ်မှာကုရ်အာန်ကရဲ့ချပေးလိုက်တဲ့အစ္စလာမ်ဆိုတာလူ့ဘဝလမ်းစဉ်ပဲခင်ဗျာအစ္စလာမ်ဆိုတာဗာလဲလူ့ဘဝလမ်းစဉ်ပဲအစ္စလာမ်ကချပေးလိုက်တဲ့အမိန့်ပညာချက်တွေအားလုံးဟာလောကရဲ့အကျိုးကောနောက်သမလို့ရဲ့အကျိုးကောနှစ်ခုလုံးကိုယူဆောင်လာတာဖြစ်တယ်အဲ့ဒီမှာအလ္လာဟ်မြတ်ချပေးလိုက်တဲ့တရားဓမ္မဆိုဗာလဲရှင်တန်ခြင်းနေပဲစစ်မှန်တဲ့ရှင်တန်ခြင်းဖြစ်တယ်စစ်မှန်တဲ့ရှင်တန်ခြင်းယနေ့ရှင်လျက်နဲ့တည်နေတာတွေအများကြီးပဲယနေ့ကျွန်တော်တို့ရဲ့တိုးတက်နေတဲ့ပတ်ဝန်းကျင်တွေကဘာနဲ့အလားတူတူလဲဆိုလူတယောက်ကဖောရောင်ပြီးတော့အထဲထဲကနေယောဂါတွေကင်ဆာယောဂါတွေဖြစ်ပြီးဖောရောင်နေတော့ခင်ဗျားကျွန်တော်ကြည့်လိုက်ဟာဝါဖြိုးနေတာပဲလို့ထင်တယ်တကယ်တော့ဝါဖြိုးနေတာမဟုတ်ဘူးအထဲထဲမှာသူပုတ်ပွားနေတယ်လောက်တွေတက်နေပြီကင်ဆာတွေဆွဲနေတယ်အဲ့ဒီလိုမျိုးဝါဖြိုးနေတော့ခင်ဗျားကပါလေဒါတွေကိုဖောရောင်နေတော့ဝါဖြိုးတယ်ထင်နေတာသူကရှင်နေတာမဟုတ်ဘူးသေနေတာတကယ်ကိုရှင်တာတဲ့လူကဘယ်သူပဲရှင်တာလဲအလ္လာဟ်ချပေးလိုက်တဲ့တရားဓမ္မပေါ်လိုက်နာတဲ့လူသားလေစစ်မှန်တဲ့ရှင်တာတဲ့လူဖြစ်တယ်သူရဲ့မျက်လုံးရှိပြီးတော့သူကတကယ်မြင်နိုင်တဲ့လူရှိတယ်အဲ့ဒီမှာကုရ်အာန်ကလည်းသုံးလုံးထားတာဆိုပါလေဒါရူဆိုပြီးသုံးလုံးထားလိုက်အဲ့ဒီမှာဆက်လက်ပြီးတော့ပါလေအဲ့ဒီမှာအမိန့်ရှိတယ်ဒီကီယာမတ်နေ့နဲ့ပတ်သက်ပြီးတော့ဒီလိုချပေးလိုက်တာဆိုလေသတိပေးလုံးစော်ဖို့အတွက်ဖြစ်တယ်တဲ့တတ်မှတ်ထားတဲ့အချိန်တွင်းထဲမှာအလ္လာဟ်ကချပေးလိုက်ပြီးဒီနေ့နဲ့ပတ်သက်ပြီးကြောက်တော့တယောက်နဲ့တယောက်အဲ့နေ့ကျရင်ပြန်တွေ့ရလိမ့်အကုန်လုံးကြုံဆုံရလိမ့်မယ်တပါးဒီတည်ရှိတော်မူတော့အရှင်မြတ်ရဲ့တောင်းဆိုချက်ထဲမှာအဲ့ဒီကလည်းပါတယ်ဖာဇင်းရှင်ကဖာဇင်းလိုက်တဲ့အလားတအချင်းကြီးမဟုတ်ဘူးဒါတွေကိုဖာဇင်းလိုက်တဲ့ကျမ်းဂန်တွေချပေးတယ်အတင်တို့ကိုလောက်ပိုင်ခွင့်အတိုင်းတာတစ်ခုပေးလိုက်တဲ့လူသားကိုမင်းကြိုက်တယ်လို့ဖမန်ရှာဖလ်ယူမင်ဝမန်ရှာဖလ်ယက်ဖူအတင်ကောင်းမှုလုပ်ချင်တယ်ဆိုကောင်းမှုကိုလုပ်နိုင်တယ်မကောင်းမှုလုပ်ချင်တယ်လုပ်နိုင်တယ်အတင်ပေါ်မှာရွေးချယ်မှုရှိတယ်ဒါပေမဲ့မထင်လိုက်နဲ့အဲ့ဒီဟာဒီတိုင်းပြီးတော့မယ်မထင်နဲ့နောက်တမလို့မှာပြန်လဲပြီးစစ်ကြောချင်းခံရလိမ့်မယ်လီယွန်ဇီရာယောမတ်တလာအဲ့ဒီပြန်တွေးမဲ့နေ့စုံရမဲ့နေ့ကဘာတရခွင်နေ့အဲ့ဒီနေ့မှာဗာလဲအဲ့ဒီຢာနဲ့ပတ်သက်သတိပေးလုံးစော်ဖို့အတွက်ဖြစ်တယ်တဲ့ယောမာဟွန်ဘာရီဇူအဲ့ဒီနေ့ကဘလို့နေ့လဲဆိုရင်ယောမာဟွန်ဘာရီဇူလူသားတွေအားလုံးဟာဆိုဗာလဲဖုံးကွယ်နေမှာမဟုတ်ပေါ်လွင်နေကြလိမ့်မယ်တဲ့လာယခ်ဖာအလ္လာဟ်မင်ဟွမ်ရှိုင်အလ္လာဟ်ထာမှာလည်းပဲသူတို့တွေနဲ့ပတ်သက်ပြီးတော့ဘယ်အရာကမှဖုံးကွယ်နေကွယ်ဝဲနေမှာမဟုတ်ဘူးအကုန်လုံးပေါ်နေမယ်တယောက်နဲ့တယောက်လည်းမကွယ်နေမှာဖြစ်သလိုကွယ်နေမှာလည်းမဟုတ်သလိုအဲ့လိုပဲသူတို့ရဲ့လောက်ထားတဲ့လောက်ရက်တွေအားလုံးကိုဗာလဲووجدوا ما عملوا حاضرا ولا يظلم ربك احدا မိမိရဲ့လောက်ရက်တွေတစ်ခုတိုင်းနဲ့ပတ်သက်ပြီးတော့မျက်ဝါးထင်နေသူတို့တွေကဆိုမြင်တွေ့ရမှာဖြစ်တယ်ဘဒုကိုမှလည်းအလ္လာဟ်ကချမ်းလစ်ထားမှာမဟုတ်ဘူးခင်ဗျပင်လေအောက်မှာတေဆုံးနေတဲ့လူပဲဖြစ်နေပါစေတောနဲ့ကြီးထဲမှာတယောက်တည်းတေသွားတဲ့လူပဲဖြစ်နေပါစေတယောက်ကိုမှကြာမှာမဟုတ်မြေပြိုပြီးပဲတေသွားတဲ့လူဖြစ်နေပါစေမြေပြိုပြီးတော့ပဲဖြစ်အဲ့ဒီလူတွေလည်းအားလုံးပါလဲရှင်ပြန်ထားမြောက်အောင်မယ်အကုန်လုံးအဲ့ဒီမှာစစ်ကြောချင်းခံရမှာဖြစ်တယ်အဲ့ဒီနေ့ကျအလ္လာဟ်ကဗာမိတ်ရှိမယ်လီမာနီလ်မုလ်ကုလ်ယောမ်ယနေ့ရဲ့ပိုင်စိုးမှုအာဏာဟာဘု து လက်ထဲမှာရှိတယ်တဲ့မင်းတို့တွေလောကမှာကြွေးကြော်ခဲ့တဲ့ဘယင်းတကာဘယင်းတွေစူပါပါဝါတွေအင်အားတွေယာထူးတွေအာဏာတွေနဲ့မင်းတို့ကြွေးကြော်ခဲ့တယ်ယနေ့ဘု து ပိုင်တာလဲဆိုလ illah al wahid al qahhar တပါးဒီတည်ရှိတော်မူတော့လွှမ်းမိုးတော်မူတော့အရှင်မြတ်တာလည်းအတွက်တာလည်းဖြစ်တယ်ဆိုပြီးပြောလိမ့်အလ်ယောမတူဂျဇောနာကုလူနဖ်စင်ဘီမာကာဆဘတ်လာဇုလ်မလ်ယောမ်ယနေ့မှာတော့ဖြစ်ပါလေတက်ရှိတိုင်းအားလုံးပါဆိုပါလေလူသားတိုင်းတက်ရှိတိုင်းအားလုံးပါဆိုမိမိလောက်ရဲ့အတိုင်းပဲမိမိလောက်ရဲ့အပေါ်မှာမိမိရဲ့လှုပ်ဆောင်ချက်တွေပေါ်မှာအစားရကြလိမ့်မယ်ဖမယအမလ်မစ်ကာလဇရတ်ခိုင်ရန်ယရာဝမယအမလ်မစ်ကာလရှရဇရတ်ရှရယရာအဲ့လိုပဲအကောင်းကိုနားစီလောက်လုပ်လဲတွေ့ရမှာဖြစ်လို့သိုးသွားမလိုက်မိုက်မဲမှုနားစီလောက်လုပ်ခိုင်းတယ်ပါလေတွေ့ကြုံရမှာဖြစ်တယ်အကုန်လုံးမိမိရဲ့လုပ်ရတယ်ခင်ဗျားကျွန်တော်ရဲ့မိနစ်တွေစက္ကန့်တွေပြောလိုက်တဲ့စကားတွေအခုလိုခင်ဗျားကျွန်တော်တရားစကားပြောတယ်ခင်ဗျားနားထောင်တာပဲဖြစ်ဖြစ်ခင်ဗျားတယောက်တည်းလုံးနေတာပဲဖြစ်ဖြစ်အမောက်ပါပဲဖြစ်ဖြစ်အလေးပါပဲဖြစ်ဖြစ်အများနဲ့ပဲဖြစ်ဖြစ်တယောက်တည်းပဲဖြစ်ဖြစ်အဲ့ဒီလုပ်ရတဲ့အားလုံးတနေ့ချရင်ပါလေစစ်ချောချင်းခံရမယ်တနေ့ချရင်သားတွေကိုအလ္လာဟ်မေးမြလိုက်မယ်အဲ့ဒီຢာတွေအားလုံးမမေးဘဲနဲ့မမေးဘဲနဲ့လောကီယာမတ်နေ့ချရင်ကမ္ဘာတရားခွင်မှာတလားလည်းရှိသုံးလို့မရဘူးတလားလည်းနောက်ဆုံးလို့ရမှာမဟုတ်ဘူးအဲ့ဒီနေ့ကျရင်လာဇုလ်မလ်ယောမ်အဲ့ဒီနေ့ကျရင်ဘာဖြစ်မလဲမတရားမှုဆိုတာလုံးဝမရှိဘူးလူတိုင်းဘလောက်အတိုင်းတာကောင်းမှုလုပ်ခဲ့လဲရော့နေချက်တစ်စက်မှမရှိစေရဘူးအပြည့်အဝရမှာဖြစ်တယ်လို့မကောင်းမှုဘလောက်လုပ်ခဲ့လဲအဲ့ဒီကလည်းအတိအကျပဲသူအနေနဲ့ဗာလဲခံရမှာဖြစ်တယ်အင်နလ္လာဟ်ဆရီအလ်ဟိဆပ်အလ္လာဟ်ရှင်ဟာအလင်းအမြတ်စင်းစစ်စေတော်မူလို့ရှင်ဖြစ်တော်မူတယ်ဘယ်အရာပဲဖြစ်ဖြစ်လာမယ်ဆိုတဲ့အရာဟာအမြဲတမ်းအမြန်ကြီးအလ္လာဟ်ရှင်ဟာဆိုဗာလဲအမြင့်ပြီးတော့နောက်တစ်ခုကဗာလဲအလင်းအမြတ်ဓာတ်တွေကိုအလ္လာဟ်ရှင်စင်းစစ်စေလိုက်လိမ့်မယ်ခင်ဗျားကျွန်တော်လောကရဲ့အတွေးနဲ့အသွေးပုံစံနဲ့ခင်ဗျားသွားပြီးတော့လုပ်မယ်ဆိုတော့ဒါလိုက်မိပါမဟုတ်ခင်ဗျားကျွန်တော်ရဲ့အုံနောက်ကတိတ်လေးပဲအဲ့ဒီမှာအလ္လာဟ်ရှ်မြတ်ကဒီလောကကိုဖန်ဆင်းရတဲ့ဖန်ဆင်းခြင်းအကြောင်းတရားကိုလည်းဒီထဲမှာဖော်ပြလိုက်တယ်ဒီမှာလောကကြီးတစ်ခုလုံးရှင်းတန်ဖို့အတွက်ငါရှင်မြတ်ရဲ့အမိန့်တွေဗျာဒိတ်တော်တွေချပေးလိုက်တယ်နှလုံးသားတွေရှင်းတန်လာမယ်အတွေးခေါ်တွေရှင်းတန်လာမယ်လောက်ရက်တွေရှင်းတန်လာမယ်လူသားရဲ့စိတ်ခံစားချက်တွေရှင်းတန်ပြီးတော့
ပေါ့ဝင်းကြီးတခုလုံးရှင်သန်လာမဲ့အရာတွေချပေးတယ်လှုပ်ဆောင်ခိုင်းတယ်ဒါတွေလှုပ်ဆောင်ခိုင်းတာတခြားမဟုတ်ဘူးနောက်တမလို့ဆိုတဲ့အရာမှာအတင်းတို့ဒါတွေနဲ့ပတ်သက်ပြီးစစ်ကြောမေးများမှာဖြစ်တယ်ဒါလောကကိုဖန်ဆင်းထားတဲ့ဖန်ဆင်းရတဲ့အဓိကရည်ရွယ်ချက်ပဲအစ္စလာမ်ရဲ့ဒါဟာဆိုမှလည်းလူ့ဘဝလမ်းစဉ်ရဲ့အဓိကကျတဲ့အရာမှာဖြစ်တယ်အဲ့ဒီမှာနောက်တနေရာမှာပါလာရှိတယ်ကုလ်အဂိုင်ရလာဟီအဘဂီရဘဝဝရဘကုလီရှိုင်အိုချင်းနဗီအတင်းနဲ့ပြောပြလိုက်တယ်တမန်တော်ကိုပြောခိုင်းတယ်ဆိုတဲ့အရာတွေဟာတာမန်အရာမဟုတ်တော့ကိုရာထဲမှာလာတယ်ဘာပြောလဲအဂိုင်ရလာဟီအဘဂီရဘဘာလဲတဲ့အလ္လာဟ်ရှင်မြတ်ကလွယ်ပြီးတခြားအရာတွေကိုငါကဖန်ဆင်းမွေးမြူတော်မူသောအရှင်ဖြစ်နေလိုက်လံရှာဖွေရပါလားတဲ့အလ္လာဟ်ကလွယ်ပြီးဂျာနဲ့ရတယ်ဂျာနဲ့ငွေချေးတွေအာနာတွေယာထူးတွေအင်အားတွေတခြားတော့ရုပ်ဝတ္ထုတွေကိုတွားပြီးတော့အလ္လာဟ်ရှင်မြတ်ကလွယ်ပြီးဂျာနဲ့အရာကလွယ်ပြီးဂျာနဲ့အရာတွေကိုဘာလဲငါကဖန်ဆင်းရှင်အရှင်တခင်မွေးမြူတော်မူသောအရှင်တခင်ဖြစ်နေတွားပြီးရှာဖွေရအောင်ပါလားတဲ့ဝါဟူရဘ်ကုလီရှိုင်အဲ့ဒီအလ္လာဟ်ကပဲအရာတိုင်းအရာတွေကိုဖန်ဆင်းပြီးမွေးမြူတဲ့အရှင်ကအဲ့ဒီအရှင်ပဲတဲ့အဲ့ဒီအရှင်ကပဲထိမ့်ထိမ့်ကျွေးမွေးနေရတယ်စောင့်ရှောက်နေတာအဲ့ဒီရှင်ပဲတဲ့ဝလာတက်ဆီဘူကုလူနဖ်စင်အီလာအလိုင်ဟာလူတိုင်းလှုပ်ရတဲ့လှုပ်ရဟာသူ့အပေါ်မှာပဲကြာရောက်လိမ့်မယ်တဲ့လူတိုင်းရဲ့လှုပ်ရဟာဆိုပါလဲသူ့အပေါ်မှာပဲလူတိုင်းဘာလုပ်လဲအဲ့ဒီဟာသူကြုံရလိမ့်မယ်တဲ့ဝလာတာဇီရဝါဇီရာတူဝိခရာဝိဇရာဥခရာဘယ်သူကမှမိမိလှုပ်တဲ့လှုပ်ရကိုဘယ်သူမှလည်းတခြားလူလည်းခံပေးမှာမဟုတ်ဘူးဘယ်သူပဲဖြစ်ဖြစ်ကိုလှုပ်တဲ့လှုပ်ရကိုခံရမယ်တပားသူကခံပေးမှာမဟုတ်ဘူးတဲ့ဒါအစ္စလာမ်ရဲ့စနစ်ပဲကိုအပြစ်ကိုခံဘယ်လောက်လားတစ်ချိန်ကအနောက်တိုင်းမှာလူဖြူလူမဲဆိုတဲ့ဇက်ဖြစ်ခဲ့ခင်ဗျားကျွန်တော်ကြားဘူးလိမ့်မယ်အဲ့ဒီမှာလူမဲတယောက်ကလူဖြူတယောက်ကိုတတ်မိသွားတယ်ဆိုရင်အဲ့ဒီလူဖြူဘက်ကလူမဲကိုလည်းတတ်တဲ့လူမဲကိုလည်းတတ်တယ်သူ့ရဲ့အပေါင်းပါမိသားစုကိုပါတတ်ဖြတ်ပလိုက်တယ်အကုန်လုံးကိုရှင်းပလိုက်တယ်အဲ့ဒီမှာဒါပေမဲ့လူဖြူကလူမဲကိုတတ်လိုက်တယ်ဆိုရင်တော့အစားယူမယ်ဆိုတော့တတ်တဲ့လူမဲကိုပဲယူတာအမေရိကယနေ့သမ္မတဘိုးရှယ်လက်ထက်မှာတရင်တစ်ခုရအီရတ်မှာသူတို့အီရတ်ကိုနယ်ချက်စီးဝင်တော့ဘာဖြစ်လဲဆိုတော့အဲ့ဒီမှာလူငယ်လေးအီရတ်နိုင်ငံသားတယောက်ကဒီသမ္မတဘိုးကိုလောင်ပြောင်တဲ့သဘောနဲ့ကတ်တိုးပုံဆွဲလိုက်ကတ်တိုးပုံဆွဲတာတူတယောက်တည်းကအစားဖြောက်ပြစ်တာမဟုတ်ဘူးသူ့ရဲ့မျိုးရိုး family တစ်ခုလုံးကိုပါအစားဖြောက်လိုက်သူ့ရဲ့ဗာလဲမျိုးရိုးတစ်ခုလုံးကိုပါ family တစ်ခုလုံးကိုအစားဖြောက်လိုက်တာအဲ့ဒီလိုမျိုးပြုလုပ်လိုက်တာအစ္စလာမ်ကအဲ့ဒီဟာလက်မခံဝလာတာဇီရိုဝါဇီရာတွန်ဝိဇရာဥခရာဘယ်သူကမှဗာလဲတခြားလူရဲ့အပြစ်ကိုအစားခံပေးလို့မရဘူးဘယ်သူကတတ်လိုက်လဲအဲ့ဒီလူကခံရမှာဖြစ်တယ်ဒါအစ္စလာမ်ရဲ့ဗာလဲမြတ်တာတဲ့တကယ်ကိုအမိန့်ကြီးပဲဘယ်လောက်ဒီတရားတော်ကပြောလဲဆိုဝလာယဂျရီမန်နကုမ်ရှာနာအာလူကောမီအလာအလ္လာတာအဒီလူအီဒီလူဟူဝါအကရဘလီတကွာတယောက်ယောက်ကိုလူတယောက်ယောက်ကိုမုန်းတာနဲ့တခြားလူကိုပါလိုက်ပြီးမုန်းနေဆိုဝလုံးရှင်နဲ့ရန်တဲ့အလုပ်လုံးဝမလုပ်နဲ့ညီကမကောင်းတာကိုခင်ဗျာညီကမကောင်းဘူးအဲ့ဒီဟာကိုအကိုပါသွားပြီးထိခိုက်တယ်သွားပြီးနောက်တစ်ယောက်ကိုမှသူ့ရဲ့အဖေကိုပါသွားပြီးထိခိုက်တယ်အဲ့လိုမလုပ်ခိုင်းဘူးဘယ်သူကမကောင်းတာလဲလက်မကောင်းလက်မပဲလက်ညိုးမကောင်းလက်ညိုးပဲခင်ဗျာအကုန်လုံးဝလုံးရှင်နဲ့ရန်တဲ့အလုပ်ကိုအစ္စလာမ်ကမလုပ်ခိုင်းဘူးဒါအရင်အရေးကြီးတယ်ခင်ဗျာကျွန်တော်ပတ်ဝန်းကျင်မှာအမျိုးမျိုးတွေဖြစ်ခဲ့တယ်ကျွန်တော်တို့ပရိပခတွေဖြစ်တယ်တခြားတွေဖြစ်တယ်အဲ့ဒီမှာနာမည်တွေဘာသာရေးနာမည်တွေတတ်လိုက်တယ်လူမျိုးရေးနာမည်တွေတတ်လိုက်တယ်ဒါပေမဲ့လှုပ်တဲ့လူကဘာသာရေးဘယ်ဘာသာမှာပဲဖြစ်ဖြစ်ဘယ်လူမျိုးမှာဖြစ်လူဆိုးရောရှိတယ်လူကောင်းရောရှိတယ်အဲ့ဒီလှုပ်တဲ့လူရဲ့မကောင်းတဲ့လူကိုပဲမကောင်းဘူးပြောခင်ဗျာဘယ်ဘာသာဝင်ကိုပဲဖြစ်ပါစေမလှုပ်ဘယ်သူကမကောင်းတာလှုပ်လဲအဲ့ဒီလူကိုပဲပြောအဲ့ဒီလူကိုပါစီးပြီးတော့ဂျာနဲ့လူကိုလုံးရှိတဲ့ရဟနာအစ္စလာမ်ကအရာကိုခွင့်မပြုဘူးအဲ့ဒါကိုတားမြစ်ထားတယ်ခင်ဗျာဝလာယဂျရီမန်နအီအဒီလူဟူအကရဘလီတကွာအတရားမြတ်မြတ်တတနဲ့ဆုံးဖြတ်တယ်မြတ်မြတ်တတနဲ့ပြုလုပ်အတင်တို့ဟာဆိုတယ်အဲ့ဒီဟာတကွာနဲ့နီးစပ်ဆုံးပဲဒါအစ္စလာမ်ကမိမိကိုမိမိနဲ့ပတ်သက်ပြီးပဲဖြစ်မိမိရဲ့မိသားစုနဲ့ပတ်သက်ပြီးပဲဖြစ်မြတ်တာမှုကိုအမြဲတမ်းရှေ့မှာတင်ထားတယ်ခင်ဗျအဲ့ဒီမြတ်တာမှုကဘယ်အချိန်မှလာနိုင်မှာလဲအခုလိုဖာဇင်းရှင်တပါးဒီဆိုတဲ့အကြောင်းကိုလက်ခံထားမယ်ကျွန်တော်တို့အားလုံးကတတွေးတဲ့တသားတဲ့ပဲအဲ့ဒီဖာဇင်းရှင်ရဲ့ခြေချုံနေကြီးပဲအဲ့ဒီဖာဇင်းရှင်ကိုပဲခါဖို့ရမှာအဲ့ဒီရှင်မြတ်ကပဲဗာလဲကျွန်တော်တို့အဲ့ဒီရှင်မြတ်စီရပဲကျွန်တော်တို့တောင်းခံနေရမှာရယူနေရမှာဖြစ်တယ်အဲ့ဒီရှင်မြတ်အမိန့်ကိုပဲနာခံနေရမှာဖြစ်တယ်ဆိုရင် justice ဆိုတဲ့ခင်ဗျားကျွန်တော်လိုလားနေတဲ့မြတ်တာမှုလည်းဖြစ်လာမှာဖြစ်တယ်လို့တွေးကြောရုပ်ကြောရကျင်တာမခွဲခြားတဲ့တရားတဲ့ဆိုတဲ့အရာညီတူညီမျှကောတာတူညီမျှကောအကုန်လုံးပါလဲဖြစ်ပေါ်လာမှာဖြစ်တယ်ညီတူညီမျှကောတာတူညီမျှကောအကုန်လုံးပါလဲဖြစ်ပေါ်လာမှာဖြစ်တယ်အဲ့ဒီမှာဒီတောက်ဟီဒ်ဆိုတဲ့အရာတပါးဒီအရှင်မြတ်အားလက်ခံယုံကြည်မှုဆိုတဲ့အရာဟာခင်ဗျားတို့တဦးတိုင်းတယောက်တိုင်းရဲ့ကောင်းခြင်းတရားတွေလည်းပါဝင်သလိုကျွန်တော်တို့ရဲ့ community ခင်ဗျားတို့ရဲ့ society ပတ်ဝန်းကျင်နိုင်ငံကဘာရဲ့ကောင်းခြင်းတရားတွေအားလုံးလည်းပါဝင်တယ်ဘုရားမြတ်ဆလ္လာလာဟ်အလိုင်ဝါဆလမ်ကဒါပဲပြောခဲ့တာကုလကုမ်လီအာဒမ်ဝအာဒမ်မင်တူရာဘ်အတင်းတို့အားလုံးကအာဒမ်ရဲ့သားမြေတွေကြီးပဲအာဒမ်ကိုမြေကြီးကနေဖန်ဆင်းလိုက်တာلا فضل لعربي على عجمي ولا لعربي على ولا لعربي على عجمي ولا لعجمي على عربي الا بالتقوى အဲ့ဒီအာဒမ်ကိုမြေကြီးကဖန်ဆင်းလိုက်တာ
အာရဗ်ငါတမန်တော်အာရဗ်ကပွင့်ပေါ်လာတယ်ဆိုပြီးတော့မင်းတို့တွေအာရဗ်တွေမင်းတို့တခြားလူမျိုးတွေကိုအာရဗ်ဟုတ်တဲ့လူမျိုးတွေသွားပြီးတော့ဂုံမမောက်ပါလိုက်နဲ့အဲ့ဒီပဲတခြားလူမျိုးတွေကလည်းပဲအာရဗ်တဲ့ပုံပြီးတားတယ်လို့ပြောလိုက်နဲ့ဖြစ်တာတခုပဲပါလဲတကွာဆိုတဲ့ဖန်ဆင်းရှင်ရဲ့အကြောက်တရားအမိန့်နာခံမှုဘယ်သူမှဘယ်လောက်ရှိလဲအဲ့လောက်အဆင့်သားရှိနေလိမ့်မယ်တမန်တော်ဆလ္လာလာဟ်အလိုင်ဝါဆလမ်ကမက္ကာမြို့ကိုအောင်နိုင်တဲ့ခါမှာဟာဇာဘီလာကိုပြောတယ်အိုဘီလာဆိုတာကပ်လီလူမျိုးဟာဘရှိဒါပေမဲ့ကာဘာဘုကျောင်းတော်ကိုတက်လိုက်ပြောပြလိုက်လူနှမျိုးပဲရှိတယ်လူကောင်းတဲ့လူဆိုးပဲဖန်ဆင်းရှင်ကိုယုံကြည်တက်ဝင်ထားတဲ့လူကောင်းတွေရှိမယ်ဖန်ဆင်းရှင်ကိုယုံကြည်လက်ခံတဲ့လူဆိုးတွေရှိဒါပေမဲ့လူဆိုးတဲ့လူကောင်းပဲရှိတယ်ဆိုပြီးတော့လူကိုဗာလဲလောက်ရက်နေပဲလူနဲ့လူကိုခွဲမြင်တတ်ဖို့တင်ပေးတယ်ခင်ဗျအခုဒီကနေလဲဒါပဲဝလာတာဇီရူဝါဇီရာတွန်ဝိဇရာဥခရာဘာလို့မဆိုမိမိလောက်ရက်ပဲမိမိစံစားပါခင်ဗျားတွေခင်ဗျားဘလောက်ဆရာကြီးရဲ့တမဝလီရဲ့သားတွေပဲဖြစ်နေပါစေခင်ဗျားဘာမရဘူးနဗီတမန်တော်ရဲ့သားသမီးတွေပဲဖြစ်နေပါစေကိုရောမြတ်ဆလ္လာလာဟ်အလိုင်ဝါဆလမ်တကြိမ်တော့ခါမှာမိမိရဲ့ဗာလဲဆွေမျိုးတွေကိုခေါ်ပြီးတော့ဆုံးပါတယ်ဝအန်ဇီလ်အာရှီရတကလ်အကရဘီအတင်ဟာမိမိရဲ့အနီးဆက်ဆုံးဆွေမျိုးတွေကိုဗာလဲသတိပေးလုံးဆိုပါဆိုတော့ကိုရောဒါပဲပြောခဲ့တာငါကိုရောနဲ့ဘဒူကဘလိုတွေဆက်နွယ်တဲ့မျိုးနွယ်တော်တယ်ဆိုတာနဲ့အတင်တို့မထင်လိုက်တဲ့အလ္လာဟ်ထာမှာအကုန်လုံးရတယ်မရဘူးဘဒူလုံးရဲ့ကောင်းတယ်အဲ့ဒီလူကောင်းတာဘဒူလုံးရဲ့ဆိုးတယ်အဲ့ဒီလူဆိုးတာပဲဖမန်တဘီအဟူဖအင်နဟူမင်နီနဗီတွေပြောခဲ့တယ်ဟာဆိုအစ္စရာဟိမ်ဒီစကားပဲပြောတာဘဒူကတော့ဖြစ်ကျွန်တော်နောက်ကိုလိုက်မလဲကျွန်တော်ရဲ့လမ်းစဉ်တိုင်းရှောက်လမ်းမလဲအဲ့ဒီလူကကျွန်တော်ထဲရဖြစ်တယ်ဆိုဒါဟာအကုန်လုံးမှာအစ္စလာမ်မှာလူနဲ့မူကိုခွဲမြင်မှုပြောထားတယ်လောက်ရက်ပေါ်မှာအခြေခံပြီးတော့အဆင့်တန်းပေးထားတာဖြစ်တယ်အရေးချင်းတွေပေါ်မှာပဲအဲ့ဒီမှာဒီမှာလည်းပဲထုံနည်း၎င်းပဲအဲ့ဒီလိုလောက်ရက်တွေဟာဆိုရင်လည်းပဲကိုလောက်ကိုခံရမှာသုမ္မာအီလာရဘ်ဘီကွမ်တူဂျာမာဂျီအူကွမ်အဲ့လိုပဲနောက်ပြီးတော့ပြီဆိုဘာဖြစ်မလဲအဲ့လိုလောက်ရက်တွေလောက်ပြီးတော့မပြီးသေးဘူးအတင်တို့ရဲ့အရှင်မြတ်ဘက်ကိုပဲအတင်တို့ရဲ့ပြန်လှည့်ခြင်းဆိုတာဖြစ်မှာဖြစ်တယ်တဲ့ဖာယူနဘီအူကွမ်ဘီမာကွမ်တုမ်ဖီတခတလီဖူပြီးပြီလားဆိုအတင်တို့တယောက်နဲ့တယောက်ကြားထဲမှာအကွဲလွဲတွေဖြစ်ခဲ့မယ်ကုရ်အာန်နဲ့ပတ်သက်ပြီးတမန်တော်နဲ့ပတ်သက်ပြီးတခြားကြားတွေနဲ့ပတ်သက်ပြီးဂျီဇက်တမန်တော်အီဆာနောက်ကိုလိုက်ပါတယ်ဆိုတဲ့လူတွေတမန်တော်မူဆာနောက်ကိုလိုက်ပါတယ်ဆိုတဲ့လူတွေအားလုံးပါဆိုသူတို့ဖြစ်ခဲ့တဲ့အကွဲလွဲတွေနဲ့ပတ်သက်ပြီးတော့ဘာလဲဆိုတဲ့အကြောင်းကိုအလ္လာဟ်ရှင်မြတ်ဆိုဗာလဲပြောပြလိုက်မယ်ဆိုပြီးတော့အမှအမိတ်ရှိတယ်وهو الذي جعل لكم خلائف الارض အဲ့လိုပဲအလ္လာဟ်ရှင်မြတ်ဆိုရင်အတင်တို့အားလုံးကိုကဘာမြေပြင်ရဲ့ကိုယ်စလဲများအဖြစ်နဲ့ပြုလုပ်လိုက်တယ်တဲ့ကဘာမြေပြင်မှာအရေးအရင်ကလည်းပဲလူမျိုးစုတွေနေထိုင်ခဲ့တယ်အလုံးဝကျွန်တော်တို့ခမောက်တဲ့ပို့ပြီးတော့အားကောင်းမောင်းတန်နေလုံးဝတန်တောင်တွေကိုပါထွေးပြီးတော့ကြောက်တောင်တွေကိုပါဖျောင်းကိုပါထွေးပြီးနေနိုင်တဲ့လူမျိုးတွေအင်အားလည်းကောင်းမွန်တယ်လူမျိုးစုအများကြီးပဲတိုးတက်ဖွံ့ဖြိုးတဲ့နေရာတွေခင်ဗျားကျွန်တော်ယနေ့တွားကြည့်တဲ့နှစ်ပေါင်း3000ရောလို့ပြောတယ်တချို့တွေဆိုတော့နူးခေတ်ကလေးအားဆိုပြီးပြောတယ်အဲ့ဒီရဲ့ပိရမစ်ကြီးရုပ်ထုတွေတွားကြည့်လိုက်အီဂျစ်နိုင်ငံမှာရှိတဲ့ဟာတွေအဲ့ဒီရဲ့ရုပ်ထုတွေအဲ့ဒီရဲ့တိုးတက်မှုတွေခင်ဗျားကျွန်တော်ယနေ့တိတ်ပံပင်နေရှိနေအော်တယ်ဂန္ဓာရကြီးမှာလူရဲ့9ပေ6ပေလောက်ပတ်လည်ရှိတဲ့ဒီလိုကြောက်တုံးကြီးတွေကိုပေ100နေရာဆိုပြီးတင်ထားတယ်ယနေ့ကျွန်တော်အနေနဲ့တွေးမြင်ခဲ့ရတယ်ခင်ဗျားတွားကြည့်ယနေ့တိုင်းနေ့စဉ်ကိုင်ရိုမြို့မှာအခုချိန်လိုမျိုးပုတ်ပွဲနဲ့တာမန်ချိန်တွေမှာဆိုတတိန်းလောက်ရှိတယ်အဝင်ထွက်တယ်လူတွေလာပြီးအော်ပြီးတော့ကြည့်ကြတယ် visit လုပ်ကြတယ်လာပြီးတော့လဲကြတယ်အဲ့လိုလူမျိုးတွေရှိခဲ့တယ်အဲ့ဒီကနေမှတဖြည်းဖြည်းအခုခမားတို့ကျွန်တော်တို့ရဲ့ရှင်တန်ချင်းအလဲအဖြစ်နဲ့ကိုယ်စလဲဖြစ်နေလာအဲ့လိုပဲခမားကျွန်တော်အလ္လာဟ်ရှ်မြတ်ကဘာဖြစ်နေစီလို့လိုက်တာလဲအလ္လာဟ်ရဲ့ကိုယ်စလဲတဘောအလ္လာဟ်မြတ်တဲ့တရားလမ်းမှာအတိုင်းပြုလုပ်ဖို့အတွက်အလ္လာဟ်ကစီလို့ပေးလိုက်တာခမားကျွန်တော်ကြိုက်တဲ့ဘဝကိုဖျက်တားဖို့အတွက်မဟုတ်ဘူးဖန်ဆင်းရှင်ကဗာလဲငါကြိုက်တဲ့ပုံစံစီမံကိန်းတစ်ခုကိုရန်တရားတစ်ခုကို system တစ်ခုကိုမင်းတို့ဒီမှာဗာလဲဖော်ဆောင်ဖို့အတွက်အကောင့်တွေဖော်ဖို့အတွက်ငါစီလို့လိုက်တာဆိုပြီးတော့ဖန်ဆင်းရှင်ကဒီမှာအမိန့်ရှိတယ်ခင်ဗျဒီမှာဗာလဲအလ္လာဟ်ရှ်မြတ်ကအဲ့လိုအမိန့်ရှိလိုက်တယ်ပြီးကြတော့လောကရဲ့ဖြစ်ဖြစ်တာသဘောတရားကိုဆက်လက်ပြီးပြောပြတယ်ဝါရဖာဘအဒကွမ်ဖောကဘအဒင်ဒရဂျာတ်လီယဘလူဝကွမ်ဖီမာအာတာကွမ်အတင်တို့ကိုကိုယ်စလဲဖြစ်နေတော့ဆေလွတ်လိုက်ပြီမနဲ့ဒါပေမဲ့အဲ့ဒီလောကမှာတချို့တွေကိုကအရှင်မြတ်ကအစင်တန်းနဲ့မြင်ပေးလိုက်တယ်တချို့တွေထက်အတင်တို့ရဲ့တချို့တွေကိုဗာလဲငွေကြေးရတော့လည်းကောင်းပညာရတော့လည်းကောင်းယာထူးရတော့လည်းကောင်းအင်အားရတော့လည်းကောင်းသားသမီးတွေရတော့လည်းကောင်းစသဖြင့်ဘယ်လိုရှုထောင့်ကပဲဖြစ်ဖြစ်အတင်တို့ကိုတာပေါ်မှုတချို့ကိုပေးလိုက်တယ်အတင်တို့ရဲ့ထဲကတချို့အစင်တန်းမြင်ပေးလိုက်တချို့တွေထက်ဒါတွေတခြားမဟုတ်ဘူးဒါတွေကမော်ကြွားဖို့အတွက်မဟုတ်ဘူးကြွားဝါဖို့အတွက်မဟုတ်ဘူးဖိနှိပ်ဖို့အတွက်မဟုတ်ဘူးခွဲခြားဖို့အတွက်မဟုတ်ဘူးဒါရီယာဆိုစာနာမှုကင်းမဲ့စွာနေဖို့အတွက်မဟုတ်ဘူးမိမိရဲ့အတ္တမိမိရဲ့စန္ဒကိုရှေ့တန်းတင်ပြီးဘဝကိုဖျက်ဆီးသွားဖို့အတွက်မဟုတ်ဘူးတဲ့ဘာအတွက်လဲလီယာဘလူဝါကွန်ဖီမာအာတာကွန်အတင်တို့ကိုအခုပေးလိုက်တဲ့အရာတွေမှာငါအရှင်မြတ်အတင်တို့အားလုံးကိုစမ်းတတ်ဖို့အတွက်ဖြစ်တယ်တဲ့ဘယ်သူ့ကိုဘာတွေပေးထားလဲငွေချေးတွေပေးထားလားအဲ့ဒီလိုမင်းဘယ်နေရာမှာသုံးဆွဲတာလဲမင်းကိုချိုးအတွက်ပဲသုံးဆွဲတာလားမဟုတ်တဲ့နေရာမှာသုံးဆွဲတာလားဘယ်နေရာမှာမရှိတဲ့လူကိုမင်းပေးခိုင်းရလားအဲ့လိုပဲအာနာပေးထားဆိုမြတ်သားဆိုမင်းအုပ်ချုပ်ခဲ့ရလားတာယာငိမ့်ချမ်းစွာအုပ်ချုပ်ခဲ့ရလားယာထူးရဲ့ချင်းအဲ့ဒီယာထူးအကြောင်းကမင်းလောကဘလို့အလားဆင်ခဲ့လေစားပြည့်အလ္လာဟ်ရှ်မြတ်ကအခုလိုလောကမှာအစင်တမ်းမတူညီမှုတွေထားရှိတယ်ဆိုတာလေဒါလည်းလောကရဲ့လိုအပ်ချက်တစ်ခုပဲလူလိုက်အစင်တဆင့်တည်းပဲဆိုဒုက္ခရောက်သွားမှာပေါ့ဈေးရောက်တဲ့လူပဲရှိတော့ဝယ်စားတဲ့လူမရှိတော့
ဝယ်စားတဲ့လူတွေပဲရှိဆိုရောင်းတဲ့လူမရှိပြန်လည်းမဖြစ်ပြန်ဘူးဒါအပေးတဲ့အယူ give and take ဆိုပြီးတော့ပတ်ဝန်းကျင်မှာလိုအပ်တယ်ခင်ဗျအပေးအယူဆိုတာလောကမှာလိုအပ်တယ်ပေးနေတဲ့လူလည်းရှိရမှာဖြစ်လို့ယူနေတဲ့လူလည်းရှိရမယ်ဒါမှလောကကြီးကလဲပတ်နေမယ်လောကရဲ့ရန်တရားရဲ့လဲပတ်မှုရအလော်ရှ်မြတ်ကတချို့တွေရဲ့အစင်တန်ပြင်းထားတယ်တချို့တွေကိုနှိမ်ထားတယ်ဒါဟာအလ္လာဟ်ရဲ့ဖန်ဆင်းမှုရအစင်တန်နေပါတယ်လောကရဲ့အမြင်ရကွာခြားမှုလုပ်ပေးတာတခြားမဟုတ်ဘူးအလ္လာဟ်စမ်းတတ်ဖို့အတွက်ငါအရှင်မြတ်ချပေးထားတဲ့စီးကမ်းတွေကိုမင်းကိုပေးထားတဲ့အစင်တန်နဲ့အညီမင်းဘယ်လောက်လောက်ကိုင်နေထိုင်လဲဆိုတော့အလ္လာဟ်စမ်းတတ်ဖို့အတွက်ဖြစ်တယ်ဒါဟာလောကရှင်တန်ခြင်းရဲ့အဓိကရည်ရွယ်ချက်ပဲဖြစ်တယ်ခင်ဗျဒါတွေကိုခင်ဗျားကျွန်တော်ခဲမဲ့တိတ်ပါနေ technology ဒီမှာရှာလို့မရဘူးဒီရည်ရွယ်ချက်ကိုဖော်ပြတာအစ္စလာမ်ကဖော်ပြမယ်ဒီရည်ရွယ်ချက်ကိုဘောဒီဝါဖော်ပြမယ်ကုရ်အာန်ကဖော်ပြမယ်အင်နာဟာဇာကုရ်အာနယာဟဒီလလတီဟီယာအကွမ်ဒီကုရ်အာန်ကျတော့မြန်ဆိုရင်တဲ့လောကရဲ့ဗာလဲအဖြောက်မှအမှန်ကန်ဆုံးလမ်းစဉ်ကိုဗာလဲဖော်ပြနိုင်မယ်တဲ့ဖြောက်မှဗာလဲအမှန်ကန်ဆုံးလမ်းစဉ်ကိုဖော်ပြနိုင်မယ်သူကဘယ်လိုမျိုးလမ်းစဉ်လဲဘဝရဲ့ယက်တီချက်ဘဝရဲ့ရှင်တန်ခြင်းရဲ့အဓိကရည်ရွယ်ချက်ဗာလဲဆိုတာကိုလည်းဖော်ပြနိုင်မယ်ခင်ဗျာစီးပွားရေးကအကောင်းဆုံးနည်းလမ်းလည်းဖော်ပြနိုင်မယ်အုပ်ချုပ်ရေးကအကောင်းဆုံးနည်းလမ်းလည်းဖော်ပြမယ်အိမ်ထောင်ရေးအကောင်းဆုံးနည်းလမ်းလည်းဖော်ပြမယ်ပညာရေးအကောင်းဆုံးနည်းလမ်းကိုလည်းကိုရာကဖော်ပြလိုက်မယ်လူသားရဲ့လိုအပ်ချက်ဟူတွေရဲ့အကောင်းဆုံးနည်းလမ်းနဲ့အဓိကပင်မအခြေခံဥပဒေတွေကိုကိုရာကဖော်ပြမယ်တဲ့ဝါယူဘရှိရုလ်မုအ်မီနီနလဇီနယာအမလူနဆာလီဟတ်အန်နာလဟ်အဂျရန်ကဘီရ၎င်းတော့အဲ့ဒီကိုရာကကောင်းတဲ့နေပေးလိုက်မယ်တဲ့ယုံကြည်တဲ့လူတွေကိုအဲ့ဒီယုံကြည်တဲ့လူတွေကကောင်းမှုသီလတွေကိုစင်ဆက်မပြတ်ပွားများနေမယ်ကောင်းမှုသီလတွေကိုဗာလဲစင်ဆက်မပြတ်ပွားများနေမယ်ကောင်းမှုသီလဆိုတဲ့နေရာမှာတရားတော်ကအမိန့်ပေးထားတဲ့အရာတွေအားလုံးကိုဆိုလိုတာဖြစ်တယ်နမတ်ရိုဇာဇကတ်တေမကဘူးကျန်တဲ့အဲ့ဒီနမတ်ရိုဇာဇကတ်ရဲ့အောက်မှာပါဝင်နေတဲ့တခြားတော့ဟူကူကူလာလို့ခေါ်တဲ့အလ္လာဟ်နဲ့ပတ်သက်တဲ့ကဏ္ဍတွေဘာသာနဲ့ကျေးကျွန်ချင်းလူသားချင်းပတ်သက်တဲ့ကဏ္ဍတွေအကုန်လုံးပါဝင်တယ်အဲ့လိုလုပ်တဲ့လူတွေတွေ့တဲ့ကောင်းမှုသီလပွားများတဲ့လူတွေတွေ့ရဆိုဗာလဲအန်နာလဟ်အဂျရန်ကဘီရကြီးမားတဲ့အကျိုးကျေးဇူးရှိတယ်ဆိုတဲ့အကြောင်းတွေနောက်တစ်ခုကဘာပြောလဲဝအန်နလဇီနာလာယူမီနူနာဘီလ်အာခီရာကိုရန်ကနောက်ထပ်အမိန့်ရှိတယ်နောက်တပလုံးနဲ့ပတ်သက်ပြီးမယုံကြည်တဲ့လူတွေကိုတဲ့ကိုရန်ကဘာလဲဘာကောင်းတဲ့ဘာဖော်ပြလဲဝအန်နလဇီနာလာယူမီနူနာဘီလ်အာခီရာအတဒနာလဟ်အဇာဘန်အလီမာအဲ့လိုပဲနောက်တပလုံးနဲ့ပတ်သက်ပြီးတော့မယုံကြည်တဲ့လူတွေအတွက်ဟာဆိုရင်ငါအရှင်မြတ်ဟာတကယ်ကိုနာကျင်ဖွယ်လေးအလွန်အင်မတန်မှနာကျင်တဲ့အပြစ်ဒဏ်ကိုအသင်ပြုလုပ်ထားတယ်အဲ့ဒီမှာကိုရန်ရဲ့ကောင်းတဲ့ကိုရနိုင်တဲ့လူတွေကလိုက်နာကျင့်သုံးတဲ့လူအစ္စလာမ်ကခင်ဗျအတွေးခေါ်တခုတည်းမဟုတ်ဘူးအစ္စလာမ်ကလိုက်နာကျင့်သုံးရတဲ့အရာကိုရန်ကဘာလဲလိုက်နာကျင့်သုံးရတဲ့အရာအတွေးခေါ်ခံစားချက်တစ်ခုရဲ့စာအုပ်ကျမ်းတစ်ကျမ်းမဟုတ်ဘူးလိုက်နာကျင့်သုံးရ practical စာအုပ်တော့ဖြစ်တယ်အဲ့လိုပဲကိုရန်ကိုလက်ခံဖို့အတွက်အားဆိုရင်နောက်တမလုံးကိုယုံကြည်ဖို့အရေးကြီးတယ်နောက်တမလုံးကိုဘယ်လောက်ယုံကြည်နေအဲ့လောက်ဒီကိုရန်ပေါ်မှာလိုက်နာနိုင်မှာဖြစ်ဖြစ်ဒါကြောင့်မလို့ကိုရန်ကမိမိကောင်းတဲ့ပေးမဲ့လူတွေဟာလိုက်နာတဲ့လူတွေဖြစ်ပြီးတော့မိမိတဲ့ဘာလဲအဲ့ဒီလိုဒီသိုးသွမ်းမိုက်ပဲတဲ့လူတွေအကျိုးမခံစားနိုင်မဲ့လူတွေနဲ့ပတ်သက်ပြီးဘာပြောလိုက်လဲဒီလိုလူတွေပဲဖြစ်နောက်တမလုံးကိုမယုံတဲ့လူတွေနောက်တလုံးကယုံကြည်မှုမထားတဲ့လူတွေဗာလဲအလ္လာဟ်ရှမြတ်ဟာကြီးမားတဲ့တကယ်ကိုဓာချင်းပွဲလေးအပြစ်ဒဏ်တွေရှိတယ်ဆိုပြီးတော့အမိန့်ရှိလိုက်တယ်ဒါဆိုမိတ်ဆွေပေါင်းလို့ခင်ဗျာတဘာဒီဖန်ဆင်းရှင်အားလက်ခံယုံကြည်တဲ့နေရာမှာမရှိမဖြစ်လိုအပ်တဲ့ကန္တာတွေဖြစ်တဲ့အဲ့ဒီရဲ့ရည်ရွယ်ချက်ပဲဖြစ်တယ်ကျွန်တော်တို့ခင်ဗျားတို့ရဲ့ရှင်တန်ခြင်းဒီဟာတွေအားလုံးဟာယနေ့လိုအပ်နေတဲ့တယောက်တိုင်းကလည်းဖန်ဆင်းရှင်တဘာဒီတည်ရှိတယ်ဆိုတဲ့အကြောင်းကိုယုံကြည်မှဒါနဲ့ခင်ဗျာအဲ့ဒီဘဝမှာဘာဖြစ်လဲ तू ကကြောက်ရွံ့မှုမရှိတော့ဘူးဖန်ဆင်းရှင်တဘာတွေကိုယုံကြည်တဲ့လူဟာဆိုအမြဲတမ်းပါလဲဘယ်တော့မှမကြောက်ဘာလို့ကြောက်အောင်ပါလဲအပေါ်ကရှင်အကောင်းဆုံးပေးနိုင်တာအဲ့ဒီရှင်ပဲပေးနိုင်တာအကုန်လုံးဘယ်သူမှအကောင်းဆုံးမပိုင်ဆိုင်ဘူးသူ့ဘဝမှာမိမိကိုယ်ကိုမိမိစိတ်ချယုံကြည်မှုလည်းရှိမှဖြစ်တယ်လို့စိတ်ချယုံကြည်မှုရှိတာနဲ့မောက်မာမှုလည်းပဲဖြစ်ယိုချိုးမှုလည်းဖြစ်မယ်ဘာဖြစ်လို့လဲအမြဲတမ်းငါအဲ့ဒီအရှင်ရဲ့ကြုံဖြစ်ပါလားဆိုတဲ့အသည့်ဖာသင်းရှင်ကိုမယုံတဲ့လူတဘာဒီရှင်ကိုလက်မခံတဲ့လူကအမြဲတမ်းကြောက်ရွံ့နေလိမ့်မယ်ဘာဖြစ်လို့လဲ तू ကဖာသင်းရှင်ကိုလက်မခံမှုမကြောက်တဲ့ပုံမှာဖာသင်းခံကိုကြောက်ရမယ်အာနာတွေကိုကြောက်ရလိမ့်မယ်ငွေချေးတွေကိုကြောက်ရလိမ့်မယ်ယာထူးတွေကိုကြောက်ရလိမ့်မယ်တခြားတော့ရုပ်ဝတ္ထုတွေကိုကြောက်ရလိမ့်မယ်အဲ့ဒီຢာတွေကအကောင်းဆုံးပေးမယ်ဆိုပြီးတော့သူ့ရဲ့ယုံကြည်ချက်ကအလာမှမရှိဘူးအဲ့ဒီအလာရှင်မအပဂျာတဲ့အရာတွေမှာဖြစ်သွားတဲ့ပုံမှာအဲ့ဒီလိုဘဝကိုအမြဲတမ်းကြောက်ရွံ့တဲ့ဘဝနဲ့နေရလိမ့်မယ်အဲ့လိုပဲသူ့မှာအာနာတွေအင်အားတွေရလာပြီဆိုရင်ကိုယ့်ကိုယ်ပါလေအောက်ခြေလွတ်ပြီးတော့မာနပလောပြီးလောကမှာဖြက်လို့ဖြက်စီအလုပ်တွေပဲပြုလုပ်လိမ့်မယ်တယောက်တိုင်းနဲ့ပတ်သက်ပြီးတော့တဘာဒီရှင်လက်ခံခြင်းဆိုတော့အဲ့လောက်ရေးကြီးသလိုပတ်ဝန်းကျင် community တစ်ခုလုံး society တစ်ခုလုံးနဲ့ပတ်သက်ပြီးတော့လေအဲ့ဒီတဘာဒီအရှင်မြတ်ကိုလက်ခံယုံကြည်ထားတွေ့ကာလပတ်လုံးအဲ့ဒီမှာဘာဖြစ်လာမလဲဆိုတဖြည်းဖြည်းနဲ့ဗာလဲမြတ်တာမှုတွေဖြစ်လာလိမ့်မယ်ဘာလို့မြတ်တာမှုဖြစ်မလဲအဲ့ဒီအရှင်မြတ်ရဲ့ဂျုံနေလေအဲ့ဒီအရှင်မြတ်အမိန့်ကိုနာခံရမှာအဲ့ဒီအရှင်မြတ်အရှိမငါတို့တရားရဲပဲနမတ်ဖတ်တဲ့ခါမှာတမရလည်းဒီနားမှာရက်တယ်နောက်ဆိုအောက်ခြေလေးလုံးတဲ့ဒီနားမှာရက်တယ်အဲ့ဒီဖတ်တဲ့လူတွေကလည်းပဲဗာလဲအကုန်လုံးဘာဖတ်လဲနမတ်9ချိန်မှာနေ့စဉ်နဲ့အပြဖတ်တဲ့နမတ်9ချိန်မှာကျွန်တော်တို့တွေအစ္စလာမ်ဘာသာဝင်တွေဖတ်ရတာဘာလဲအီယာကနာအဘူဒူဝအီယာကနစတာအင်
အိုးရှင်ကျွန်တော်မျိုးတို့အရှင်မြတ်ကိုသားလည်းအားလုံးကိုးကွယ်ပါတယ်တမရလည်းကိုးကွယ်ပါတယ်အောက်ခြေတိတ်လည်းကိုးကွယ်ပါတယ်အာနာရှင်လည်းကိုးကွယ်ပါတယ်အဲ့ဒီလိုပဲကျွန်တော်တို့တွေငွေချေးရှိတဲ့လူရောပညာတတ်တဲ့လူရောအကုန်လုံးပဲအရှင်မြတ်ကိုသားလည်းကိုးကွယ်ပါတယ်ပြောပြီးတော့ဝီယာကနစတာအင်အရှင်မြတ်ထံတော်ပါမတာလည်းကျွန်တော်တို့အားလုံးအလွာတိုင်းကအားလုံးဆိုအရှင်မြတ်ထံတော်ပါမတာလည်းဗာလဲအကူညီတောင်းခံပါတယ်ဆိုပြီးတော့တရားရဲလှုပ်ထားလိုက်တာအဲ့ဒီလိုကြောသားရင်သားမခွဲခြားဘူးမဲရမြတ်တာနေမယ်မန်ကန်နေမယ်အဲ့ဒီဟာဘယ်အချိန်မှရမလဲဖန်ဆင်းရှင်တပါးဒီတရှိတော်မူတော့အရှင်မြတ်ကိုအခြေခံလိုက်မှအဲ့ဒီပတ်ဝန်းကျင်ကိုအခြေခံထားတယ်ဆိုရင်လူသားတိုင်းကအဲ့ဒီဖန်ဆင်းရှင်တပါးဒီတရှိမှုကိုလက်ခံထားတယ်ဆိုရင်ကျွန်တော်တို့ပတ်ဝန်းကျင်ကငြိမ်းချမ်းသွားပြီယနေ့ကဘာကြီးရဲ့ပျက်စီးနေရတဲ့အကြောင်းရင်းတွေထဲမှာအကြီးမားဆုံးနဲ့ပထမဦးဆုံးပြင်ရမယ့်အချက်ဟာဆိုဗာလဲလောက်ရမယ့်ဟာဆိုတပါးဒီအရှင်မြတ်ကိုလက်ခံခြင်းဆိုတဲ့အရာပဲတပါးဒီအရှင်မြတ်ကိုဘယ်လောက်ထိလက်ခံမှုအားကောင်းလာမလဲများပြားလာမလဲအဲ့လောက်ထိတာယာဝပြောလာမယ်ငြိမ်းချမ်းလာမယ်စူပြေလာမှာဖြစ်တယ်ဘယ်လောက်ထိအဲ့ဒီဟာများလာပြားလာမလဲအဲ့လောက်ထိအာနာရဲ့လွန်မှုငွေကြီးရဲ့လက်မှုပျက်စီးမှုတွေဟာဆိုရင်ဖြစ်လာမှာဖြစ်တယ်အလ္လာဟ်ရှင်ကျွန်တော်တို့အားလုံးကိုတပါးဒီတရှိတော်မူတော့အလ္လာဟ်ရှင်မြတ်အားပြည့်ပြည့်ဝဝနဲ့ယုံကြည်လက်ခံနိုင်စွာချီးမြှင့်ပေးတော်မူပါစေဝမာအလိုင်နာအီလလ်ဘလာ